1990ခုနှစ်မြန်မာနိုင်ငံတရားစီရင်ဆုံးစာမျက်နှာနံပါတ်100ခွန်ဦးဝင်းချူအယူခံတရက်လိုနှင့်ဒေါ်သိန်းတင်အယူခံတရက်ခံဤစီရင်ဆုံးအော်ဒီယိုဘုတ်ကိုထပ်တန်းရှိနေဦးအောင်ခိုင်ဦးထပ်တန်းရှိနေဒေါ်ပြည့်ပြည့်ဖြူနှင့်တရားလွှတ်တော်ရှိနေဦးထင်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်သက်စနစ်နေမှဖတ်ကြားခြင်းဖြစ်ပါသည်။တရားရုံးချုပ်တရမထွေထွေယူခံမှုတရားသူကြီးဦးထွန်းတင်နှင့်တရားသူကြီးဦးချစ်တို့ရှေ့တွင်ဦးဝင်းချူအယူခံတရက်လိုနှင့်ဒေါ်သိန်းတင်ယူခံတရက်ခံလောက်သမားရော်ကြီးအဥပဒေအရစီရင်ဆုံးဖြတ်ခြင်းအနားယူနေခိုက်ထိခိုက်ဒဏ်ရာရခြင်းအလုပ်ခွင်တွင်အလုပ်လုပ်နေခိုက်ဟုယူဆရန်သင့်မသင့်ဆုံးဖြတ်ချက်လောက်သမားတဦးသည်အလုပ်ခွင်ပြီး၍နောက်အလုပ်ခွင်မဝင်ပြီးကြားကာလ၌အနားယူနေခိုက်မတော်တဆဒဏ်ရာရရှိခဲ့သောအလုပ်ခွင်အလုပ်လုပ်နေခိုက်ဒဏ်ရာရပြီးသကဲ့သို့မှတ်ယူရမည်ဖြစ်ပြီးအလုပ်ရှင်ကယင်းဒဏ်ရာရသောသူအားရော်ကြေးပေးရမည်။ London and North Eastern Railway Company vs. Brednall 1933 Appeal Cases P489 ဟီညွန်သည်အယူခံတရက်လိုအတွက်ဦးဝင်းလှိုင်အယူခံတရက်ခံအတွက်မရှိယုံသဟာရဖြင့်အစိုးရတရားရုံးချုပ်ရှိနေ Mr. S. Egosh တရားသူကြီးဦးချစ်ဤမှုမှာအယူခံတရက်လိုဦးဝင်းချူအား၎င်း၏အလုပ်သမားကားမြင်ဆရာမောင်ထွန်းရင်သည်အလုပ်ခွင်၌အလုပ်လုပ်နေခိုက်မီးလောင်ရေသေးဆုံးသားသဖြင့်လျော်ကျင်းငွေကျပ်4869မောင်ထွန်းရင်ဤမိခင်ဒေါ်သိန်းတင်အားပေးရန်ချမှတ်သောမိန့်ကိုမကျေနပ်သဖြင့်ဤယုံသို့အလုသမားလျော်ကျေးအဥပဒေပုံမှန်30အရာယူခံဝင်လာခြင်းဖြစ်သည်အယူခံတရက်လိုဦးဝင်းချူသည်တစ်ဆွဲကားများကိုပိုင်ဆိုင်သူဖြစ်သည်ယင်းသည်ရေတားရှိန်မြို့အနောက်ဘက်ရှိကျွန်းတော်စုရပ်ကတွင်အလုပ်စခန်းဖွင့်၍တစ်တင်တစ်ချလုပ်ငန်းကိုတတော်ဌာနမှကန်ထရိုက်ဖြင့်လုပ်ကိုင်နေသူတဦးဖြစ်သည်ကားများကိုမောင်းသူနှင့်ကားပြင်ဆရာများကိုလည်းအခကျင်းငွေပေး၍ခန့်အပ်ထားသည်။ဆိုခဲ့သောစကားတွင်ဦးဝင်းချူ၏အလုပ်သမားများသည်6တွေ့တော်ရသည့်ဦးတွေတွင်6လမျှအလုပ်လုပ်ရန်ဖြစ်သည်။၎င်းတို့သည်အိုးအိမ်များကိုဖြစ်ကာထိုးစခန်း၌လာရောက်၍အချိန်ပြည့်အလုပ်လုပ်နေသည်ဟုဆိုသည်1969ခုနှစ်ဖေဖော်ဝါရီလ29ရက်နေ့ညနေပိုင်းလောက်တွင်လောက်သမားတူဖြစ်သောမောင်ဝင်းနိုင်ကဖျောင်းနိုင်ပြီးနှင့်ဓာတ်ဆီထဲထားသောပုံကိုကြည့်ရမှမီးစတင်လောင်သောကိစ္စဖြစ်သည်လောက်သမားများသည်မီးလောင်ရာသို့ဝိုင်းဝန်းငြိမ်သက်ကြသည်လောက်သမားမောင်ဝင်းနိုင်နှင့်မောင်ထွန်းရင်တို့မှဒဏ်ရာအသီးသီးရရှိပြီးတောင်ငူဆေးရုံတွင်အတွဲရူနာဖြင့်ကုသရာမောင်ဝင်းနိုင်မှအသက်ချမ်းသာရာရသော်လည်းမောင်ထွန်းရင်မှသေဆုံးသွားလေသည်မီးလောင်၍ဒဏ်ရာရသောမောင်ဝင်းနိုင်ကအလုသမားယောကြည်မင်းကြီးတောင်ငူခရိုင်ရာဇဝတ်တရားသူကြီးယုံယောကြည်မှုအမှတ်6မြင်းဆောင်69တွင်ယောကြည်တောင်းခံခဲ့ရာရရှိပြီးဖြစ်သည်အလုသမားမောင်ထွန်းရင်မှသေဆုံးသွားသဖြင့်၎င်း၏ပထွေဦးမြမောင်ကယောကြည်တောင်းခံခဲ့လေသည်တောင်ငူကရားမြင့်နှင့်ကောတူးလေတွဲပတ်အလုသမားယောကြည်မင်းကြီးအောင်စီကတက်တေများကိုဆစ်ဆဲခဲ့ပြီးနောက်အမိတ်မချမှတ်ပြီးအမှုကိုတောင်ငူမြို့အလုသမားရော်ကျင်းမင်းကြီးအလုသမားရာရှိဦးဆက်မောင်တို့လွှဲအပ်လိုက်လေသည်ဦးဆက်မောင်ကဦးအောင်စီဆစ်ဆဲထားသောဆစ်ချက်များကိုတုံ့တက်က1968ခုနှစ်ဇန်နဝါရီလ31ရက်နေ့ကအမိတ်ချမှတ်ခဲ့လေသည်ယင်းအမိတ်ရဆိုလျှင်တေသူကားပြင်ဆရာမောင်ထွန်းရင်သည်အလုရှင်ဦးဝင်းချူ၏အလုသမားတဦးဖြစ်ကြောင်း၎င်းမောင်ထွန်းရင်သည်အလုပ်ခွင်၌အလုပ်ချိန်အတွင်မတော်တဆမီးတောင်ခံရ၍သေဆုံးသွားကြောင်း၎င်း၏လစာမှချက်135ဖြစ်သဖြင့်အလုပ်သမားယောချင်းအဥပဒေပုံမှန်41/1အရ၎င်းလစာ၏36စဖြစ်သောယောချင်းငွေချက်4869သေဆုံးသူ၏မိခင်ဖြစ်သူဒေါ်သိန်းတင်အားပေးစီရန်အမိန့်ချမှတ်ခဲ့သောကြောင့်ဤယူခံမှုဖြစ်ပေါ်လာသည်အယူခံတရက်လိုဤတရားရုံးချုပ်ရှိနေဦးဝင်းလှိုင်ကဤမှုကိုမူလကရော်ကြည်မင်းကြီးဦးအောင်စီကတက်တဲ့များကိုစစ်ဆေးခဲ့ပါသည်ထို့မှုကိုဦးအောင်စီကအလုသမားရော်ကြည်မင်းကြီးဦးဆန်းမောင်တို့အမှုလွှဲပြောင်းပြီးသောအခါရုံတွင်စာတစောင်ရေးခဲ့ပါသည်ထို့ရုံတွင်စာအရမောင်ထွန်းရင်သည်ရော်ကြည်မရထိုက်သူဟုမှတ်ချက်ပြုထားပါသည်ယင်းကဲ့သို့မှတ်ချက်ပြုထားလျက်နှင့်အလုသမားရော်ကြည်မင်းကြီးဦးဆန်းမောင်သည်တေသူမောင်ထွန်းရင်အတွက်ရော်ကြည်ပြည့်ရန်အမိန့်ချမှတ်ခြင်းမှာအကြောင်းချင်းရာရသော၎င်းဥပဒေရသော၎င်းမှာမြင်ပါသည်တေသူမောင်ထွန်းရင်သည်ဦးဝင်းချူ၏အလုသမားတဦးဖြစ်သည်မှာမှန်ပါ၏သို့တော်၎င်းသည်နေမကောင်းနေ၍အနားယူချိန်တွင်မီးလောင်သောဒဏ်ရာရရှိသဖြင့်အလုပ်ခွင်တွင်အလုပ်လုပ်နေခိုက်ရရှိသောဒဏ်ရာမဟုတ်သောကြောင့်ရော်ကြည်မရထိုက်ပါ
ထို့ပြင်ဒေသူမောင်ထွန်းရင်သည်မီးလောင်စရာခါကဒက်စီနေလျှော်ထားသောအင်ဂျင်ညစ်ပေါင်းပြီးကိုဝီထားလျက်မီးလောင်သောနေရာသို့လာ၍မီးသက်ခြင်းမှာ၎င်း၏ပေါ်လျှော်မှုဖြစ်သည့်ဖြစ်တယ်၎င်းသည်ကြော်ကြေးမရထိုက်ပါ ထို့ပြင်လုံရှင်ဦးဝင်းချူကဒေသူမောင်ထွန်းရင်၏မိခင်ထော်တင်းတင်အားတကြိုစည်းငွေကျပ်800ပေးပြီးဖြစ်ပါသည်ဟုတင်ပြသွားလေသည်ရုံးတဟာရဖြင့်ဆောင်ရွက်သောအစိုးရတရားရုံးချုပ်ရှိနေမစ္စတာ S.A. Ghosh ကရခုမှုတွင်စဉ်းစားရ၌ဒေသူမောင်ထွန်းရင်တွင်တရားရရှိခြင်းမှာအလုပ်ခွင့်အလုပ်လုပ်နေခိုင်ဖြစ်မဖြစ်ဟုသောကိစ္စဖြစ်ပါသည် ဒေသူမောင်ထွန်းရင်သည်ဦးဝင်းချူ၏လုံသမာတအူးဖြစ်သည်မှာအငြင်းမထွက်ပါ။အချင်းဖြစ်သည့်အချိန်ကဒေသူမောင်ထွန်းရင်မှာအနားယူနေသည်ဟုဆိုစေကောင်းမူယင်းအနားယူရမှလည်းအလုပ်ကိုဆက်လက်လုပ်ကိုင်ရန်အနားယူခြင်းဖြစ်သည်ဖြင့်အလုပ်ခွင်နှင့်အလုပ်လုပ်နေခိုင်သဘောတရားပါသည်ဟုတင်ပြပြီးလျှင် London and North Eastern Railway Company vs. Bread North One အမှုကိုညွှန်ပြလေသည်။ ရင်းမှုတွင် Privy Council ကအလုတ္တမတအူးသည်အလုပ်ခွင့်ပြီး၍နောက်အလုပ်ခွင့်မဝယ်မီကြာကာလ၌အနားယူနေခိုက်မတော်တဆဒဏ်ရာရရှိခဲ့သောအလုပ်ခွင့်အလုပ်လုပ်နေခိုက်ဒဏ်ရာရပြီးတဲ့ကဲ့သို့မှတ်ယူရမည်ဖြစ်ပြီးအလုပ်ရှင်ကယင်းဒဏ်ရာရသောသူအားရော်ဂျီပေးရမည်ဟုအဆုံးဖြတ်ပေးထားကြောင်းတင်ပြသွားလေသည်။ တင်းနေကြီးဦးဝင်းလိုင်းတင်ပြချက်ကိုကျွန်ုပ်တို့အထူးလေးနက်စွာသုံးသပ်ကြသည်အမှုကိုအလုတ္တမရော်ဂျီမင်းကြီးဦးအောင်စီကတက်တေမြကိုစစ်ဆေးပြီးစီရင်ချက်မရှိမီအလုတ္တမမင်းကြီးဦးစမ်းမောင်အားအမှုလွှဲပြောင်းပေးစဉ်ခါကရေးတည်ဆိုသောရုံးတွင်းစာနှင့်ပတ်သက်၍ဦးဝင်းလိုင်းကအာတုံခွန်ဆိုင်ရှောက်လက်ချက်ပေးခဲ့လေသည်။ ကျွန်တော်တို့အမြင်မှာဦးအောင်စီသည်ရုံးတွင်းစာ၌မိသူပင်မှတ်ချက်ပြုစေကာမူအမှုကိုစီရင်ချက်ချသူမှာဦးစမ်းမောင်ဖြစ်သည့်ဖြင့်ဦးစမ်းမောင်သည်အမှုအကြောင်းချင်းရနှင့်တကွာဥပဒေချက်လက်များကိုတုံ့သက်သူဖြစ်၍စင်ကြုံတရားကိုတုံ့သက်ကာအမှုကိုလွတ်လပ်စွာအဆုံးဖြတ်ပေးခဲ့ခြင်းဖြစ်သည်ထို့ကြောင့်ဦးအောင်စီ၏မှတ်ချက်ကိုထည့်သွင်းစဉ်းစားရန်မထိုက်ပေသည်သူမောင်ထွန်းရင်သည်လုံးရှင်ဦးဝင်
ဒီဟာကိုအရင်ကတည်းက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 အရင်က
ဆိုလိုရင်အဓိပ္ပာယ်မှာယင်း6လအတွင်းအလုံးမှာအမြဲရှိနေပေသည်ဟုယူဆရပါမည်။အခါမရွေးအချိန်မရွေးကားများကိုတည်တင်တစ်ချပြုလုပ်ရသည့်အတွက်ကားများပျက်စီးလာသောအခါမောင်းထုံးရင်ကဲ့သို့ကားပြင်ဆရာများကတင်းရှိနေရမည်ဖြစ်သည်ဖြင့်၎င်းတို့သည်အလုပ်ခွင်၌အလုပ်လုပ်နေခိုင်ဟုယူဆမည်ဆိုပါကမမည်ဟုမဆိုနိုင်ပေ။ အချင်းမဖြစ်မီကတေးသူမောင်းထွန်းရင်မှာနေမကောင်းနေသဖြင့်အနားယူနေသည်ဟုသက်သေချို့ကဆိုသည်နေမကောင်းသူတအူးသည်ဆက်ပြင်ရတွင်ဝစ်စင်သောစီဂျေးပေတီအင်ဂျင်နှင့်ဘောင်းမီကိုဓာတ်ဆီဖြင့်လျှော့ဖို့ကထိုအင်ဂျင်နှင့်ဘောင်းမီကိုပင်ဝစ်စင်ထားခြင်းမှာဆက်ပြင်မီအလုပ်ခွင်အတွက်အဆင်သင့်ဖြစ်စေရန်ဝစ်စင်သည်ဟုယူဆရန်ရှိသည်။ နေမကောင်းမှန်လျင်တေးသူမောင်းထွန်းရင်သည်ဓာတ်ဆီဖြင့်အင်ဂျင်နှင့်ဘောင်းမီကိုလျှော့မည်မဟုတ်ပေဝိယံလည်းအကြောင်းမရှိပေ။အခြားသင့်လျော်သောအင်ဂျင်နှင့်လုံခြုံရေးကိုသာလည်းဝိယံသာလျှင်ရှိပေသည်။ထို့အကြောင်းချင်းရများကိုထောက်ထားခြင်းအဖြစ်သက်သေများကတေးသူမောင်းထွန်းရင်သည်ထိုအခါကနေမကောင်း၍အနားယူနေပါသည်ဆိုသောထွက်ချက်မှာလှုပ်ရှင်လိုကြခံ၍ဝန်သားပြောဆိုခြင်းသာဖြစ်ပေသည်။ ထို့ကြောင့်တေသူမောင်းထွန်းရင်သည်မီးလောင်၍ဒဏ်ရာရခြင်းမှာအလုပ်ခွင်တွင်အလုပ်လုပ်နေခဲ့ဖြစ်သည်ဟုယူဆရပေမည်။တေသူမောင်းထွန်းရင်သည်အနားယူနေခဲ့အချင်းဖြစ်ပေါ်လာသည်ဟုဆိုစေကားမူရင်းကဲ့သို့အနားယူခြင်းမှာလည်းအလုပ်ကိုဆက်လက်၍လုပ်ကိုင်နိုင်အောင်အနားယူခြင်းမျိုးဖြစ်သည်ဖြင့်အထက်တွင်ပြဆိုခဲ့သည့် Privy Council စီရင်ထုံးအရအလုပ်ခွင်တွင်အလုပ်လုပ်နေခဲ့ဟုယူဆရပေမည်။ထို့ပြင်ထက်တွင်ပြဆိုခဲ့သည့်ဒဏ်ရာရသူမောင်ဝင်းနိုင်အားယော်ကြည်မင်းကြီးကယော်ကြည်ပေးခဲ့သည့်ဤသူယခုသေဆုံးသူမောင်ထွန်းရင်ကိုလည်းအလုသမားယော်ကြည်မင်းကြီးကယော်ကြည်ပေးခြင်းမှာမှားယွင်းသည်ဟုမဆိုနိုင်ပေ။ ရှင်းနေကြီးဦးဝင်းလိုင်ကတေသူမောင်ထွန်းရင်အတွက်ရှောက်သူမှရှောက်ခွင့်ရှောက်ထိုက်သူမဟုတ်သည့်ဦးမြမောင်စိုးသူကရှောက်ထားခြင်းဖြစ်သည့်ဖြင့်မူလကတည်းကအလုသမားယော်ကြည်မင်းကြီးသည်ရှောက်လာကိုလက်မခံထိုက်ပါဟုတင်ပြခြင်းနှင့်ပတ်သက်၍ဦးမြမောင်မှာတေသူမောင်ထွန်းရင်၏ပထွေးဖြစ်သည်မိခင်အရင်ထော်သိမ့်တင်မှာမိမသားဖြစ်သည့်ဖြင့်ပထွေးဖြစ်သူကရှောက်ထားခြင်းဖြစ်သည်ဦးမြမောင်မှာတစဉ်ပြင
두 도댕 딘 아비 라이 지 마, 이도 미아 원야 수파 얀 짱 마 미엔 비. 도피 야가 차 드레 뼈 수게 도 짱 미아 야, 이 유 간고 세이 미 시.
빨라 라이디